ဒီနေ့တော့မကြီးသီးစိမ်းလေးနဲ့နော်မကြီးသီးစိမ်းလေးဒါလေးကထိုင်းမင်းစူပါမားကတ်ကရတယ်မကြီးသီးစိမ်းလေးနဲ့ပစွန်စိတ်လေးနဲ့ကြောမယ်ပစွန်စိတ်လေးတွေနော်ဒါလေးပစွန်စိတ်လေးတွေဆောနာမကြီးသီးစိမ်းလေးနဲ့ကြောမယ်အရင်ဆုံးမကြီးသီးစိမ်းလေးကိုဆေးမယ်ဒီမကြီးသီးရဲ့ဖွင့်ပေါ်မှာရှိရဲ့အမြင့်အကြီးတွေပြောင်းတဲ့ထိဆေးပေးတယ်နော်ဒီလိုလေးပုတ်ပုတ်လေးဆေးပေးတယ်ဒီလိုဆေးလေးရတယ်တွေ့လားကြီးတွေထွက်လာကြီးတွေဒီလိုလေးပြောင်းလာတဲ့ထိဆေးပေးမယ်နော်ဒါကတော့သူ့ထဲမှာထည့်တယ်ကြက်သွန်ကြီးကြက်သွန်ပြူမြုပ်သီးစိတ်ဒါကတော့ပစွန်ကြောက်မှုန့်မှာပစွန်စိတ်လေးကိုဒီနေ့လုံးရေးဆေးထားမယ်ပစွန်စိတ်လေးကိုလည်းရေဖွားဖွားပါအောင်ဆေးထားမယ်4-5ရေလောက်နော်ကောင်းလေးတွေထွေပေးမယ်နော်အရင်ဆုံးမကြီးကြီးကိုဘလန်ဒါထဲထည့်ပြီးချိန်မယ်မကြီးသေးလေးကိုဒီလိုလေးချိန်ပြီးသွားပါပြီချက်သွန်ပြူနဲ့ငရုတ်သီးစိမ်းတစ်ဝက်ကိုထည့်ချိန်မယ်ချက်သွန်လေးနဲ့ဒီနေ့ထည့်ကြောထားတယ်စလုံးမောင်လေးထည့်မယ်ကျက်သွန်လေးရွှေအိုရောင်တန်းလိုက်ရင်ကျက်သွန်ပြူနဲ့ငရုတ်သီးစိမ်းထည့်ထားတာတိတ်ထားတာထည့်မယ်မွေပြီးသွားရင်ပစွန်စိတ်လေးထည့်မယ်ဟင်းချုံမပစွန်ထည့်မယ်စားလိုတလောက်ထည့်မယ်ပစွန်ကြောက်ထည့်မယ်ပစွန်ကြောက်ဆောနာစီတက်တဲ့ထဲရထည့်ရမယ်နော်မေ့သွားပစွန်ကြောက်ထည့်မယ်မွေပေးမယ်ပြီးရင်အဆက်အရသာနဲတော့ဒီရောင်တွေနဲ့ထပ်ထည့်မယ်နော်ဒါဆက်ပြီးရင်ငံကြိုင်နည်းနည်းထည့်မယ်အချက်မွေပေးမယ်နောက်ဆုံးမှာတော့ကျမတို့ရဲ့မကြီးကြီးစိမ့်ထည့်မယ်ချိန်ထားတာနော်နည်းနည်းလေးဒီနေ့ဖောက်အုပ်ထားပေးမယ်ပေါ်ကနေမကြီးစီးလေးထည့်နေကြီးစိမ့်လေးထည့်မယ်ညုတ်ကြီးစိမ့်လေးအပွားထည့်ပြီးတော့နည်းနည်းချောင်းရအောင်မယ်နော်ပစွန်စိမ့်မကြီးပြီးစိမ့်ငံပြာရည်ကြော်လေးရပါပြီရှင်ပစွန်စိမ့်
မကြီးသေးစိမ့်ငံပြရေကြော်လေးနဲ့ထမင်းလေးနဲ့ဆိုရင်တခြားဟင်းမလိုပါဘူးစားလို့အရင်ကောင်းပါတယ်စားကြည့်ကြပါဦးရှင်